ကျဲကြွေခြင်းတခါတခါကုကျဲလိုကြွေကြည့်ခြင်းနဲ့ကြွေကြည့်ခြင်းနဲ့သာပြောတာမကြွေရဲဘူးမကြွေရဲဘူးဆိုတာထက်မသေးရဲဘူးဘဝမှာလှုပ်ရှားတွေအများကြီးတနေ့တောက်ခေါက်နေရတာတွေထွေးပြနေရတာဖနှောက်တန်ဆူထားသလိုမြောက်ကြွဖြစ်နေရတာလက်အုပ်ချီရလုံးလို့လက်အန်သေးနေရတာတွေကအချိန်မနှဲဘူးနောက်ပြီးခုရောက်နေတဲ့အရွယ်ကသူများပြောမှသိရမယ့်အရွယ်လားဘာလို့ရမှမသိအခုပဲအပျော်ခီးထွက်ရတော့မလို့အခုပဲတရားစကန်သွားရတော့မလို့အခုပဲတေးရတော့မလို့တေးလဲမတေးခြင်းဘူးကြွေလဲမကြွေခြင်းတော့ဘူးတကယ်တော့ကြွေရီကြွေတာကြွေရီတေးလို့ပါလောကမှာအလှပဆုံးတေးခြင်းတရားကကြွေခြင်းပဲကြွေပါစေကျွန်တော်မော့မကြည့်လဲမော့ကြည့်သူရဲ့ကောင်းကင်ကလှပနေမှာပါလေးမို့ဆွေ